တငယ်ချင်းတို့နိုင်ငံခြားရောက်နေတော့ရုတ်တရက်အစားမားသွားပြီးဘိုက်တွေကလည်းအောင်အန်လည်းအန်ချင်းဝမ်းနေရလဲသွားခေါင်းနေရလဲကြိုက်ဖြစ်နေရဲဆိုပါစို့ဒီလိုအချိန်မှာစေကန်းပြမယ်ဆိုရင်ဒီပြဿနာတွေကိုဆရာဝန်သိသွားအောင်ဘယ်လိုပြောကြမလဲဟမ်မူယာနဲ့ပြမှာလားဒါမှမဟုတ်ဖြစ်တဲ့နေရာကိုလက်ညှိုးထိုးပြမှာလားဒီကြတာကတော့တငယ်ချင်းတို့ကိုဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးသွားမယ်ကျန်းမာရေးပြဿနာနဲ့ဆိုင်တဲ့ vocabulary တွေကအကူအညီပေးသွားမှာပါဒီဗီဒီယိုကတော့အများကြီးမှတ်မယ်အများကြီးသုံးမယ် series ရဲ့ vocabulary series part 2ဖြစ်ပြီးတော့ part 1ကိုကြည့်ချင်တယ်ဆိုရင်တော့ channel ထဲမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။ကဲဒါဆိုစပြီးတော့လေ့လာကြည့်လိုက်ရအောင်။ပြုတ်အန်နာကို nausea အော့အန်နာကိုတော့ vomiting ဆိုပြီးတော့ခေါ်ပါတယ်။ဝမ်းနေသွားပြီးတော့ပန်းကဝါရရောက်နေရဆိုရင်တော့ diarrhea ဆိုပြီးတော့ခေါ်ပါတယ်။ဒီ vocabulary သုံးခုလုံးကိုပေါင်းပြီးတော့မြန်မာစကားမှာတော့အထက်လန်အောင်လျှောဖြစ်တယ်ဆိုပြီးတော့ခေါ်ပါတယ်။အင်္ဂလိပ်လိုဆိုရင်တော့ gastroenteritis အထက်လန်အောက်လျှောရောဂါလို့မှတ်လို့ရပါတယ်။အင်္ဂါအငယ်ဆုံးလေးတွေဖြစ်တတ်တဲ့တပြက်စီ3ချက်လောက်လဲပြီးပြင်းပန်းနှွမ်းလေလာတာကိုတော့ fatigue ဆိုပြီးတော့ခေါ်ပါတယ်။စာသင်ခန်းထဲဝင်လို့အသက်ရှူကျက်လာတာကိုတော့ shortness of breath ဆိုပြီးတော့မှတ်လို့ရပါတယ်။အိမ်မှာအဖြစ်လေးဖြစ်ထားရှိရဲ့ချောင်းဆိုးတာကို cough နှာရည်ရာကိုတော့ runny nose လေကြောင်းနာတာကို sore throat ဆိုပြီးတော့မှတ်လို့ရပါတယ်။အိမ်မနေရုတ်တရက်ထိုင်ရနေထားလိုက်တဲ့အချိန်ခေါင်းတွေထိုးကြိုက်လာတာက headache မူးဝေတာက dizzy ခေါင်းတစ်ချမ်းကြိုက်တာကိုတော့ migraine မိလဲတာကိုတော့ fainting ဆိုပြီးတော့မှတ်လို့ရပါတယ်ဒီလိုအိမ်မှာတက်တက်တတာနေမူးမေ့ကျင်တာကိုတော့အရန်စိတ်ပူစရာမလိုပါဘူးအပြင်းကြီးရဲ့အခါဖြစ်တတ်ပါတယ်တန်ဆေးလွန်ပေးဆိုသလိုပါးစပ်ထဲမှာအချိုရည်တွေဝင်မှများရင် diabetes လို့ခေါ်တဲ့စီးကျိုဖြစ်တတ်ပြီး toothache သွားလဲကြိုက်နိုင်ပါတယ်နားရဲကိုရေတွေဝင်နေဆိုရင်တော့ tinnitus လို့ခေါ်တဲ့နားဥခြင်းကိုခံစားရမှာပါအသက်အရွယ်မရွေးအေးပတ်တဲ့အခါအဖြစ်နိုင်ဆုံးယောဂါကတော့ stroke လို့ခေါ်တဲ့လေဖြတ်တာဖြစ်ပြီးနောက်ဆက်တွဲအနေနဲ့ကတော့ back pain ခါနာတာ muscle cramps ကြွက်တက်တာစရဖြစ်နိုင်ပါတယ်ဒီလိုကျန်းမာရေးပြဿနာတွေမဖြစ်အောင်ကျန်းမာရေးလိုက်စားဖို့တော့လိုပါပြီဒါပေမဲ့အားကစားလုပ်မယ်လို့တွေးထားရဆိုရင်တော့ကျန်းမာရေးမကောင်းလာခင်ချော်လဲတာကတော့တေချာတဲ့ဖြစ်နိုင်ခြေတစ်ခုပါပုံပေတာကိုအင်္ဂလိပ်လို bruised ဆိုပြီးတော့မှတ်လို့ရပါတယ်အဖုတွေထလာရဲဆိုရင်တော့အဖုကိုအင်္ဂလိပ်လို rash ဆိုပြီးတော့ခေါ်ပါတယ်ကဲဒါဆိုရင်တော့ဒီနေ့ရဲ့ဗီဒီယိုလေးမှာကျန်းမာရေးပြဿနာနဲ့ပတ်သက်တဲ့ vocabulary တချို့ကိုဘယ်လိုခေါ်လဲဆိုတာနဲ့ပတ်သက်ပြီးအနည်းငယ်သိသွားလိမ့်မယ်လို့ယုံကြည်ပါတယ်ဒီလိုကျန်းမာရေးပြဿနာနဲ့ပတ်သက်တဲ့ vocabulary တွေအပြင်ထူးဆန်းပြီးလူသိနေတဲ့ vocabulary များစွာလည်းရှိနေပါသေးတယ်အကယ်၍ part 3ကိုဆက်ပြီးတော့ကြည့်ချင်နေဆိုရင်တော့ comment မှာရေးသွားပေးပါအောင်နော်အများကြီးမှတ်မယ်အများကြီးသုံးမယ်အများကြီးလေ့လာကြမယ် See you all again in the next video. Bye bye everyone.